ရှင်ကျမတို့ရဲ့မြန်မာ TV channel လေးကနေပြန်လည်ကြိုဆိုလိုက်ပါတယ်ရှင်ကျမတို့ရဲ့ channel လေးဟာဆိုရင်စယ်ဒီတို့ရဲ့သတင်းများအမှုပညာရှင်တို့၏အတွင်းရေးသတင်းများကိုတင်ဆက်ပေးနေတဲ့ channel လေးဖြစ်ပါတယ်ရှင်ကျမတို့ရဲ့ channel လေးကို subscribe မနဲ့ရသေးဘူးဆိုရင် subscribe နှိပ်ပြီးအားပေးခဲ့ကြပါနော်ဒီနားကခေါင်းလောင်းလေးကိုလည်းတီးပေးကြပါရှင်ကျေးဇူးတင်ပါတယ်ရှင်အားလုံးပဲမင်္ဂလာပါခင်ဗျာကျွန်တော်ဒီနေ့တင်ဆက်ပေးသွားမယ့်အကြောင်းအရာလေးကတော့တရုတ်ဆောင်နေမျိုးအောင်ရဲ့ဇနီးအာပြေးစင်ရဲ့အကြောင်းလေးပဲဖြစ်ပါတယ်ခင်ဗျာလိုက်လွင့်မစားရတဲ့ငတ်သိမဲ့လူမဟုတ်ဘူးဆိုပြီးတဲ့ပြောလိုက်တဲ့နေမျိုးအောင်ရဲ့ဇနီးအာပြေးစင်ရဲ့အကြောင်းပဲဖြစ်ပါတယ်လိုက်လွင့်မစားရတဲ့ငတ်သိမဲ့လူမဟုတ်ဘူးဆိုပြီးတဲ့ပြောလိုက်တဲ့နေမျိုးအောင်ရဲ့ဇနီးကတော့ဟင်းချက်နီးတွေတင်ပြီးနေရာကနေနောက်ပိုင်းလိုက်လေးတွေလွင့်ဈေးရောက်နေရတာကတော့အာပြေးစင်လူလူသိများတဲ့တနာနေမျိုးအောင်မျိုးဖြစ်ပါတယ်။ဒီမှာကတော့နိုင်ငံကျော်တရုတ်ဆောင်နေမျိုးအောင်ရဲ့ဇနီးလေးဖြစ်ပါတယ်။ပျော်ရွှင်စရာမိသားစုဘဝလေးကိုလည်းပိုင်ဆိုင်ထားတာပါပဲเนาะ။နိုင်ရဲ့အတွင်သိန်းထောင်ကြီးစွာရောင်းချတာကြောင့်ဒီမှာကိုအသေးအတန်လိုက်လွင့်ရောင်းချဖို့ကံလန်းခဲ့နေရတာပါပဲเนาะ။မကြာခဏဆိုသလိုပဲဝေဖန်မှုတွေတက်ခတ်မှုတွေခံနေရတာပါပဲ။ခုမလေးသူမကိုတိုက်ခိုက်နေတဲ့လူတွေကိုတဲ့ရှင်းလိုက်တာပဲဖြစ်ပါတယ်လူတွေများကြောက်เสียကောင်းချက်လူတစ်ဖက်သားအဆင်ပြေနေပြီဆိုထိုးကြကျင်တာကြတာကိုကတော့ဘာမှမသိပါဘူး PPA ကုမ္ပဏီကရှေ့နေကတင်ထားတဲ့ဖုန်းကိုဆက်လိုက်တော့မလေးရှားကတဲ့သူမသိပါဘူးပေါ့နော်ပတ်စံပေးတင်ခိုင်းလို့တင်ရတာပါလေဗျာဩအားလုံးစိတ်ချမ်းသာအဆင်ပြေကြပါစေသာရှုံးစေခြင်းကြသူများလဲလိုက်လွင်မစားလဲကျမကငတ်တည်မဲ့လူမဟုတ်ပါဘူးရှင်းဆိုပြီးပြောပြခဲ့တာပဲဖြစ်ပါတယ်ခင်ဗျာ